ဟုတ်နေနေပြောရင်ဗျာဘာညာရတော့မဟုတ်ကျွန်တော်အဲဆောက်ရိုက်တာဆောက်ရိုက်ပြီးတော့ဆောက်တင်ဆောက်တင်ပြီးတော့ညာတို့ကြည့်ရမကြည့်ရဆဲကျွန်တော်ပြန်ရကြည့်တယ်ကြည့်ရကျွန်တော်ဆယ်ဘုတ်တင်ကျွန်တော်ဆယ်ဘလုံးကိုပြန်ကြည့်ရအဲ့တော့ကျွန်တော်ကြည့်ရဟာကျွန်တော်ဝမ်းသာတယ်ဗျာကျွန်တော်မျက်နှာကြီးကျွန်တော်ပြန်မြင်ပြီးကျွန်တော်တန်ကြီးကျွန်တော်ပြန်ကြားတယ်ကျွန်တော်အဲ့တော့ကျွန်တော် PD ဖြစ်တာကျွန်တော်အတော့သဘောကျတာကျွန်တော်အဲ့ချို့ဟာကြတော့ချို့စားရပါကြတော့ကျွန်တော်ကိုကျွန်တော်ဆရာရှိရလေကျွန်တော်ဆရာလာမျိုးစားရလည်းပါတယ်ကျွန်တော်ရင်ထဲစကားရလည်းပါတယ်အဲ့မျိုးလေဥမာဆရာလာမျိုးဆိုရင်ဥမာဟိုဘယ်ဘက်ရင်ကိုခုံနေသေးရမင်းကိုသတိရနေဦးမယ်အဲ့မျိုးဟိုမော်စိန်ဝင်းပရိဝုံးလို့ဆိုရင်အဲ့ဆောင်ရဲတလားနှစ်ယောက်ထဲသွားမယ်မေးအဲ့အဲ့မျိုးကျွန်တော်ကြတော့အဲ့လိုမဟုတ်ဘူးဟာခမရဘက်ကဘယ်လောက်ချစ်လဲမချစ်လဲတော့မသိဘူးကျုပ်ဘက်ကတော့ကိုမပြောရတဲ့နေ့ဆိုရင်တယောက်တည်းအယူတယောက်လိုချစ်ခဲ့ဘူးလေဒါမျိုးကဒါကြတော့ကျွန်တော်ဆောက်ပြောတာပေါ့အဲ့မျိုးအဲ့မဲ့ပြောချင်တာကတော့ဗျာကျွန်တော်ရိုက်ပြီးသားဟာကျွန်တော်ပြန်ကြည့်ကျွန်တော်ဝမ်းသာကျွန်တော်ပြောတယ်ဒါဒါမနိုင်ဘူးနေပြီSometimes I live under